ချစ်သားတို့တဲ့အဇိတယဟန်ကတာမန်ပုဂ္ဂိုလ်မဟုတ်ဘူးတဲ့ဟောဒီဗတ္တကကဝါမှာနောက်ဆုံးပွင့်တော်မူမဲ့အရိမေတ္တေယမြတ်စွာဘုရားအလောင်းပဲချစ်သားတို့ဒီလိုမြတ်စွာဘုရားကမိန့်တော်မူတော့မှတန်ဃာတော်တွေကစိတ်ဝင်စားသွားတယ်ဒီကိုယ်တော်ကိုတို့ကတာမန်အောက်မိတ်နေတာဘေးတို့ကဘုရားလောင်းပဲအခုဂေါတမမြတ်စွာဘုရားသာသနာတော်ကုံပြီးပွင့်တော်မူမဲ့အရိမတေယဘုရားအလောင်းပဲဒီတော်မှာဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဇိတယဟန်ရဲ့ဘဝဇာကြောင်းကိုရှင်ဘုရားအရိမတေယဗုဒ္ဓဝင်းကိုရှင်ဘုရားတပည့်တော်တို့ကိုပြန်ဟောမယ်ဆိုရင်ပြန်ပြောပြမယ်ဆိုရင်တပည့်တော်တို့နာကြားခြင်းပါတယ်မြတ်စွာဘုရားလို့ဘုရားရှင်ကိုရောမြတ်ကိုလျောက်ထားတော်မှာဘုရားရှင်ကိုရောမြတ်ကသင်္ကန်းအမဖြစ်တဲ့မိတွေတော်ဂေါတမီကြီးနဲ့တန်ခါပရိသတ်တွေကိုချစ်သားတို့ချစ်သမီးတို့အဇိတယဟန်ကလေအတိတ်ဘဝစီတော့ကဘဒုမမြည်သောစัจ जा မင်းကြီးဖြစ်ဘူးတဲ့ဘဒုမတဲ့စัจ जा မင်းကြီးနာမည်ကဘယ်သူတဲ့လဲဘဒုမလို့မြည်တဲ့စัจ जा မင်းကြီးဖြစ်စဉ်ကာလကပွင့်တော်မူတဲ့ဘုရားကသူမိတ္တာဘုရားရဲ့ဘွဲတော်ကသူမိတ္တာအဲ့ဒီသူမိတ္တာမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူစဉ်ကာလဟောဒီအရိမတေယဘုရားအလောင်းဖြစ်တဲ့ဘဒုမာမြည်သောစัจ जा မင်းဟာသူမိတ္တာမြတ်စွာဘုရားကိုကြောင်းဆောက်လှူတယ်။ဘာလှူလဲ။ကြောင်းဆောက်လှူတယ်သင်္ကန်းလှူတယ်စီမီလှူတယ်တဲ့။ကြောင်းရဲ့သင်္ကန်းရဲ့စီမီရဲ့ကုသိုလ်၃မျိုးကုသိုလ်ဘယ်နှမျိုးအဲ့ဒီတော့ကသူမိတ္တာမြတ်စွာဘုရားရှင်ကိုရောမြတ်ပွင့်တော်မူစဉ်ကာလကမြတ်စွာဘုရားကိုကြောင်းနဲ့လည်းပူဇော်ဘူးတဲ့သင်္ကန်းနဲ့လည်းပူဇော်ဘူးတဲ့စင်မီးတွေနဲ့လည်းထွန်ညှိပြီးတော့ပူဇော်ဘူးတဲ့အဲ့ဒီဘဝကနေမနေလို့သေဗျမ္မဘာဝီမင်းဆိုတာရှင်မကြီးတစ်ပါးဖြစ်ပြန်တယ်မင်းကြီးနာမည်ကဗျမ္မဘာဝီတဲ့ဗျမ္မဘာဝီမင်းဖြစ်စဉ်ကာလကဘယ်